လွမ်းနာချက်တာကြိုက်တာတွေကတော့အတော်တော်များများနေပြီလေအဲ့တော့ဟိုတောင်းတော့အဲ့တော့အကြောင်းအသစ်ထွက်တာပို့ဆိုတော့ရမ်းခတ်ခဲ့တယ်ဗောနော်အကြောင်းညာအကြီးကပြောတဲ့အကြောင်းကျွန်တော်အကြောင်းညာဝင်ရှာတယ်ရှာပြီးရင်ကျွန်တော်တို့ဒီနားဝင်လွယ်မဲပေါ့နော်ဒီ flow မျိုးပေါ့နော်ဒီတန်စင်မျိုးကိုကျွန်တော်ရွေးရတယ်ပေါ့နော်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ဒီမိုကွယ်ဒီတစ်ခါတော့ခွင့်လွတ်ကွယ်ကိုလူတို့ဒီမိုကွယ်ဒီတစ်ခါတော့ခွင့်လွတ်ကွယ်ဒီမိုကွယ်ဒီတစ်ခါတော့ခွင့်လွတ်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 ကွယ်ဒီတစ်ခါတော့
ခြင်းကပါကျွန်တော်ကသဘောကျသွားပြီးတော့ကျွန်တော်ကဟိုဒီ TikTok လေးကိုပေါ့နော်သူ့ကိုသွားပြီးတော့အာဟိုဘယ်လိုပြောမလဲဘယ်လိုပြောသူပေးထားတဲ့ဟာလေးကိုကျွန်တော်ဒီ TikTok ကိုတင်ပြီးတော့ပေါ့နော်ဟိုထားတဲ့ခါမှာတင်မှတ်ထားတဲ့လောက်ကိုပေါ့နော်ဟိုပရိသတ်တွေအားပေးတာမရတယ်ပေါ့နော်အဲဒါကြောင့်ဘယ်လိုလဲဟိုတက်တော့ဒီတချင်းရဲ့ဒီစလာကတော့ပေါက်သွားတယ်ဒီအစကတော့သူ့ပဲပေါ့နော်အခုကြောင့်မဟုတ်ဟုတ်တယ်ပါဟိုဒီမှာလေးကပထမတော့အဲ့တချင်းကကြတော့အရင်ထဲကဖန်တီးထားအကိုဖန်တီးထားကြပြီလေ။ကြပြီဆိုရွှေဆွားကြတော့နားရင်နေပြီးဒီကတချင်းလည်းအရန်ကြိုက်တယ်။အားနဲ့ဟိုဆွေဆွိုက်ထားတဲ့ပုံလေးရှိရလေ။ပုံလေးရှိရအားလေးနဲ့ဗီဒီယိုလုပ်ထားတာ။လုပ်ထားတာအကိုကကြတော့ဖွင့်တောင်းရတယ်။ဘာလို့လဲဆိုတော့ဒီတချင်းကမထွက်သေးဘူး။အားကြောင့်မို့တေးဖြစ်တဲ့ကိုမင်းကိုဖွင့်တောင်းရတယ်။အဲ့ကိုကိုမင်းကကြတော့မတင်နိုင်အောင်ပေါ့နော်ဒီမှာလေမတင်နိုင်အောင်ဒါပေမဲ့ဘယ်သူကြောင့်ဗီဒီယိုသူ့ကိုပုံမိသားဆိုတော့အမ်သူကကြသူ့စီကရောက်ပြီးသားပြီးဆိုရင်ဖြစ်တော့အားလည်းမပြောမစိုးဘာမှမပြောသူတင်နေတဲ့ချိန်ကောက်တင်လိုက်တာဆက်လာဆိုတော့အကိုလည်းဘာလို့လဲမသိဘူးလို့စုကြမတင်နဲ့ပြောရပါတော့ပြလဲပြဒါပေမဲ့ပြလဲပြတော့ဘယ်လိုလဲဆိုတော့ဒီအကိုအကောင့်အကြောင် follower တွေပိုင်းများတယ်လေများတဲ့ခါကျဒီတချင်းကသူ့ brand တင်ရဖြစ်တယ်ဆိုတော့ကြောင့်မလို့အမတင်လိုက်တာပေါ့နော်မထင်မှတ်နဲ့အဲ့လိုမျိုးလေးတချင်းကပေါက်သွားတယ်များတော့အယံဝမ်းသာပါတယ်ရှင်ညာကတော့အမှားပါတော့ဟိုပထမကျွန်တော်တို့ဒီ viewer အများဆုံးကတော့ဒီကျွန်တော်တို့ဘာနှစ်ပြီးမှဝင်ရိုက်ပေးတဲ့ဒီနိုင်ဝင်နန်းစားနဲ့ပေါ့နော်ရိုက်ပေးတဲ့ဒီမှာလေး Noel Dra Show ပေါ့နော်အဲသူကအဲ့အချိန်မှာ viewer အများဆုံးဆိုတော့သူ့ခေါ်ရပြီးတော့ဒီမင်းသမီးရွေးလိုက်တယ်ပေါ့နော်ဟိုရိုက်ပေးဖို့အတွက်ပေါ့နောက်မှကျတော့စုပေးဖို့အတွက်အချိန်ကျတော့ဒီဟိုဘာနော်ဝိုင်းကြီးတို့ကသမီးလေးရကြတော့သူကပထမနေ့ကလုံးဝပြေးနေတဲ့အချိန်မှာလုံးဝမဆင်းဘူးအရင်လုံးဝမဆင်းဘူးစားစော့တယ်ကသူကတက်မှာပဲလုံးဝတော့ဝမ်းမှာပဲရအောင်ညာဆိုတော့သူကြတော့မင်းသမီးတင်လုံးမမရတာကလေးလေးဆိုတော့နော်အဲဒါကြောင့်ဟိုသူ့ကိုကြတော့စုပေးမယ်ပေါ့နော်ဂျူရလာတဲ့ခါမှာအဲပြီးလဲပြီးတော့ကျွန်တော်တို့ဒီညီမလေးမိသိမ့်ပေါ့နော်မိသိမ့်ရကြတော့သူကသူလည်း view များရတယ်ပေါ့နော်ကျွန်တော်တို့ကကြော်တက်နေတာစုပေးမယ်ဆိုပြီးလှုပ်လိုက်တဲ့ခါကျတော့မှဟိုကျွန်တော်ကဟိုဘယ်လိုလဲဟို1 2 3ကြည့်လိုက်တဲ့ခါမှာကျွန်တော်ကအဲ့လိုအပေါ်ရောက်လာအောက်လာအပေါ်ရောက်လာအောက်လာမိသိမ့်နဲ့ကျွန်တော်နဲ့အပေါ်ရောက်လာအောက်လာပြင်တာကျန်နောက်ဆုံးကြမှာကိုဝင်းနိုင်ဆိုတာစုကိုရွေးလိုက်တော့မှကျွန်တော်ဒုတိယစုနေရာရောက်သွားတယ်အဲ့လိုပေါ့နော်ရောက်သွားပြီးတော့မှပြင်အဲ့စုရေးပြီးတော့မှကျွန်တော်အောက်ရောက်သွားပြန်လိုက်ပြင်ကျော်လို့လာအဲ့လိုနှစ်ယောက်ဖြစ်နေရောအဲ့လိုမျိုးလေးတော့ရှိတယ်ပေါ့နော်အဲ့ရနေပြီးဒီညီမလေးတွေကိုကျွန်တော်တို့ဒီစုပေးဖြစ်တဲ့ပွဲလေးလုပ်လိုက်တာပေါ့ဘာလို့냐ကြတော့အကြောင်းအရာအဓိကပဲဗျာအချင်းဟိုဘာကြီးတပုတ်ခံနေတဲ့နေရာမှာအကြောင်းအရာပေါ့နော်တောင်းတောင်းနားမထောင်ဘူးသေးတဲ့အကြောင်းအရာလေးအဲ့ကြဟိုလွမ်းတာချက်တာကြိုက်တာတွေကတော့ဟိုတော်တော်များများနေပြီလေအဲ့ကြဟိုတောင်းတောင်းအဲ့လိုအကြောင်းအသစ်ထွက်လာဖို့ဆိုတာရမ်းခံခဲ့တယ်ဗျာအကြောင်းအရာအဓိကပဲပြောတဲ့ကြောင်ကျွန်တော်အကြောင်းအရာဝင်ရှာတယ်ရှာပြီးရင်ကျွန်တော်တို့ဒီနားဝင်လွယ်မဲပေါ့နော်ဒီ flow မျိုးပေါ့နော်ဒီတန်စင်မျိုးကိုကျွန်တော်တို့ရွေးရတယ်ပေါ့နော်တော်တော်ကြရမ်းခံနေရမျိုးဆိုရင်ပရိသတ်ကလိုက်ပြီးတော့ဟိုမမီနိုင်ဘူးဆိုလို့ရှိရင်ပေါ့နော်ဟိုလိုပြောမလဲဒါကိုယ်ကကောင်းနေမှာမဟုတ်လေအဲ့ကြောင့်နားလဲနားဝင်လွယ်ရမယ်အဲဟိုဘယ်လိုပြောမလဲတစ်ခါတော့နားထောင်လိုက်တဲ့နဲ့ရနေရမယ်ဆိုတဲ့ပုံစံမျိုးလေးပေါ့နော်အဲ့လိုမျိုးလေးလည်းဖြစ်ရမယ်အဲပြီးရင်ဘယ်လိုလဲဆိုဒီကျွန်တော်တို့ဒီတစ်ချင်းနားထောင်ရရမယ်ဆိုလို့ရှိရင်လည်းအဲရရမယ်ဆိုလို့ရှိရင်လည်းရီဝါရမယ်ပေါ့နော်ဟိုဒီတစ်ချင်းနားထောင်လိုက်တဲ့ရီစရာတစ်ချင်းဆိုလည်းရီနေရမယ်အဲ့လိုမျိုးတကယ်လို့လွမ်းရမယ်ဆိုလည်းလွမ်းအောင်လွမ်းနေရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဟိုဘာနဲ့ဒီဆိုလို့ရှိရင်လည်းတွေးနေပုံမြင်နားထောင်နေရပုံစံမျိုးပဲပေါ့နော်အဲ့လိုမျိုးလေးဖြစ်နေရမယ်ပေါ့ရီစရာရီလည်းပျော်နေရတဲ့တစ်ချင်းပုံစံမျိုးလေးပေါ့နော်ဒီဘာနဲ့ဒီကြတော့အဲ့ကျွန်တော်မီးပြတ်သွားပြီလို့ပါလို့ဆိုရီရမယ်ဆိုတဲ့အခြေမျိုးပေါ့နော်အဲ့အဲ့လိုမျိုးဒီကိုဗစ်ဆိုလို့ရှိရင်လည်းရီရတဲ့အခြေမျိုးပေါ့နော်ဟိုအဆင်ပြေလားကိုရိုနာလို့ပါလို့ဆိုအဲ့ဆိုအဲ့လိုမျိုးကျွန်တော်ကပေါ့နော်ရီရစည်းစားဆုံးယူကြည်နေရမယ်ဆိုတဲ့အခြေမျိုးနားထောင်နေနဲ့ပြုံးစီပြုံးစီဖြစ်နေရတယ်အဲ့လိုမျိုးပေါ့ဒါအခုလွမ်းတဲ့ချင်းဆိုလို့ရှိရင်လည်းနားထောင်နေနဲ့ဝမ်းဝမ်းနေရမယ်ပေါ့နော်ဒါပေမဲ့နာနဝင်လွယ်ရမယ့်အခြေမျိုးဖြစ်ရမယ်ဆိုတော့ကျွန်တော်အဲ့လိုမျိုးတော့ဟုတ်ခံပြီးပါတယ်ဟုတ်ဒီချာလေးစစ်စစ်ပြီးဟုတ်ตัวเนี่ยจนเราอติถั่วผู้อสินเสร็จแล้วก็อสินประชินนี่อติถั่วผู้ใช่ป่ะเนี่ยครับอสินงานเนี่ยอาจารย์หมดแม้กระทั่งอสินงานเนี่ยอาจารย์หมดเนาะ
ပြောဆိုအဲ့ဒါမထွက်ရင်ဝင်ရှိရနော်မြေမချူလာမင်းပြူလာမင်းပြူဆိုတဲ့ချန်နယ်ဒီလာထဲမှာထွက်ပါမယ်ဟုတ်ကျွန်တော်အခုလိုမျိုးမင်းစီသူဆိုပြီးတော့ပေါ့နော်နံပါတ်လုံးရလာဖို့တော့ကိုအားပေးတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့လူငယ်တွေဖြစ်တဲ့အတွက်ကြောင့်ဟိုအမားလေးတွေပါလာခဲ့သည်ရှိတော့ကျွန်တော်တို့ဒီစကားလေးတွေပြောဒီအထက်မှာပြောတာလွဲသွားတာလေးရှိရင်နားလည်ပြီးပြောချင်ပါတယ်အဲကျွန်တော်အများနဲ့စူးစမ်းနေပါတယ်အားလုံးချစ်ပါတယ်လို့ဟုတ်ဟုတ်ကဲ့ပါဆိုအားပေးကြတဲ့သူရဲ့အကောင်းဆုံးကျေးဇူးအများကြီးတင်ပါတယ်အခုလိုမျိုးပေါ့နော်ဟိုလက်ခံပေးရတဲ့အတွက်လည်းအများကြီးဝမ်းသာမိပါတယ်ရှေ့လျှောက်လည်းအများကြီးစူးစမ်းပါမယ်ရှင့်အားလုံးလည်းဒီဆိုင်ကြပါလို့ပြောချင်ပါတယ်ဟုတ်